အဲဒီမှာလည်းတစ်ခုပါနော်ဒီမှာလည်းတစ်ခုပါနော်ကျွန်တော်သူကတော့လောဆယ်ဘာဖြစ်လဲဆိုတော့လောဆယ်ကျွန်တော်လည်းမသိရသေးဘူးနော်မသိရသေးဘူးအဲ့တော့ကျွန်တော်တစ်ချက်စမ်းကြည့်မယ်ဘာဖြစ်လဲပေါ့နော်ဒီပလက်ထိုးမှာဟုတ်ပြီပလက်ထိုးလိုက်ဟောပလက်ထိုးတဲ့ဆင်မှာ तू ကအဲ့လိုမျိုးဖြစ်နေတယ်အဲ့လိုမျိုးရှိရကြည့်လိုက်နော်ဒီမှာလည်းဘာမှလှုပ်ရှားမှုမရှိနော်ဘာမှလှုပ်ရှားမှုမရှိဘူးဒီတိုင်းပဲဖြစ်နေပါတယ်နော်အဲ့တော့သူ့ရဲ့ပြစ်ချက်ကတော့အဲ့လိုပါနော်ဒီလိုဖြစ်နေတဲ့ပြစ်ချက်ပါဒါသူ့ရဲ့အမျိုးစားနဲ့ဒီထားလေးပါ။ဘန်ကလည်းမလဲဘူး။ဒီလိုပဲတီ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 နဲ့ပဲဖြစ်နေပါတယ်။အဲ့ဒါကိုကျွန်တော်စပြီးတော့ဖြုတ်ပြီးတော့စစ်ဆေးပါမယ်။